ဒေတာတွေဖြစ်ပါတယ်။ဒီကတော့ဒီညမနိုင်ငံတော်ဗဟိုဘဏ်ကနေပြီးတော့နောက်ဆုံးရရှိထားတဲ့ဤညိုးနိုင်ငံကြောင်းွေလက်လယ်နှုံသားတွေဖြစ်ပါတယ်။ဒီမှာတော့ American Dollar တဒေါ်လာကိုတော့မြန်မာငွေ1268ကျပ်ဖြစ်ပါတယ်။ Euro ငွေ1 Euro ကိုတော့မြန်မာငွေ1386.6ကျပ်ဖြစ်ပါတယ်။ Singapore Dollar တဒေါ်လာကိုတော့ဒီ616.83ကျပ်ဖြစ်ပါတယ်။ Sterling Pound တပေါင်ကိုတော့ဒီ1981.9ကျပ်ဖြစ်ပါတယ်။တရုတ်ယွမ်ငွေတယွမ်ကိုတော့23.2ကျပ် ညာချက်ဖြစ်ပါတယ်မလေးရှားရင်ကစ်တရင်ကစ်ကိုတော့308နှစ်ချက်ဖြစ်ပါတယ်ထိုင်းဘတ်တဘတ်ကိုတော့36.126ချက်ဖြစ်ပါတယ်ခင်ဗျဟုတ်แกပါအခုဆက်လက်ပြီးတော့ရွှေစေးနှုံးတွေကိုတင်ဆက်ပေးมาဖြစ်ပါတယ်ရွှေစေးကတော့အဖွင့်စေးအနေနဲ့95300ချက်ဖြစ်ပြီးအပိစေးကလည်း95300ချက်ပဲဖြစ်ပါတယ်ဒီတစ်ခါမှာဆက်လက်ပြီးတော့ဓာတ်စီစေးနှုံးတွေကိုတင်ဆက်ပေးมาဖြစ်ပါတယ် ဓာတ်ဆီကတော့တလီတာကို640ကျပ်၊ဒီဇယ်တလီတာကို690ကျပ်၊အောက်တေး92ရံတလီတာကို685ကျပ်နဲ့အောက်တေး95ရံတလီတာကိုတော့930ကျပ်ပဲဖြစ်ပါတယ်။